သူကမလေးရှားနိုင်ငံသားအဲတရုတ်လူမျိုးဗုဒ္ဓဘာသာပေါ့သူက approach လုပ်ဖို့ပေါ့အဆင်ပြေနင်းဘက်ကအဆင်ပြေရတယ်ဗာနင်းကဘာတွေကိုမျှော်လင့်နေပေါ့ယောက်ျားလေးတယောက်ဆိုသူတို့ပုံမှန်လင်းနေရချင်ပါမဆက်နေရအဲ့ချိန်မှာအရင်သဘောကျပါပြီရပါတယ်ဆက်ပြီး approach လုပ်ပါနောက်တစ်ခေါက်ပြန်တွေ့ရတယ်နိုင်ငံနဲ့ဘယ်မှမခွဲရောနိုင်ငံယူမယ်ဆိုပြီးတော့သူကအဲ့လိုမျိုးပြောတော့ကိုကလည်းအေးပြီးရောဆိုပြီးတော့အဲ့လိုမျိုးနဲ့သူလည်းပြန်ရောက်လာအောင်အဲ့ဒါနဲ့မဆက်နေဘူးသူပြန်ရောက်နှစ်လလောက်လဲကြာ propose ထုတ်ပြီးတော့အဲ့နဲ့ကဲယူမယ်ဆိုပြီးချပလိုက်ပေါ့You are my best friend, my biggest supporter, and the best singer that I'm obsessed to. And တို့ရကြတော့မစ္စနီရဲ့ဒီအရန်ချစ်ရမွေးစားမိမိရှိရပေါ့နော်အဲ့လိုအမျိုးတော့မတော်ဘူးဒါပေမဲ့သူကမွေးစားမိမိပေါ့အဲ तू နဲ့အဲ तू နဲ့ကအဲ့မစ္စနီအမျိုးသားနဲ့ကအဲသူကမိတ်ဆွေဖြစ်နေရအရန်ကြပြီနှစ်နဲ့အရန်ချစ်နေပြီပေါ့နော်နှစ်နဲ့အရန်ချစ်နေပြီအရန်ချစ်နေပြီမှာ तू ကမစ္စနီအကြောင်းမစ္စနီရဲ့တတိခဲခွေထွက်တော့အဲ့မှာไอ้เท่อ่ะอำมาตย์เดียวกับปอนเนาะตู้ก้าบ่อมาตรุขี้ตั้วล่ะมิเซนทะชินพ่นปะพ่นปะไปแล้วตู้อ่ะมิเซนนี่ดีทะชินอะเต้กวยทะชินบ่มิเซนนี่อะเต้กวยอะเต้กวยทะชินนี่ยีดัดเด๋บ่ทะชินอ่ะตู้อะเต้กวยยีทาทะชินโซไปแล้วตู้ก็ปะไอ้มาตู้อ่ะหน้าท่องเลยหน้าก็ตึ่งไม่เหลวปอนเนาะตู้อ่ะหาไม่ซู้บ่ตู้ไจ๋เด๋บ่กว่ามิเซนนี่อะตันสตรองผิดเด๋บ่บาญาเนี่ยตู้อ่ะมิเซนนี่ Google เลยลงไปแล้วตู้ไลฟ์ชาเออไอ้หลูမျိုးปิ๊ดตะติ๊ดหลอกจ๋ามามิเซนเนี่ยตู้เนี่ยซะตุยอ่ะซะตุยปิ๊ดซะตุยตะละหลอกที่อ่ะหลูเวสกาไม่ပြောจ๋าตันๆเนี่ยหลูเตียงๆเนี่ยไอ้มาตะเงินจริงอ่ะปาละตะเงินจริงอ่ะอติ้นไป Facebook ว่าอติ้นนี่แอดอ่ะพี่หน้านี่กว่าติล่ะไอ้หลูหล่ออ่ะบ่เนาะไอ้หลูမျိုးอะสะเนี่ยอ่ะเนเน่ตะโพจ๋าไปแล้วแม้กูอ่ะเลยไอ้หลูเวยกตีไปบ่เนาะไอ้หลูမျိုးกูอ่ะเลยตู้อ่ะเลยโหตู้อ่ะเลยเอ๊ะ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 ဆိုတော့ไอ้หลูမျိုးบ่ไอ้อ่ะไอ้อ่ะนี่ซะตุยอ่ะบ่หิเออไอ้มาနောက်တော့ message ပို့ရယ်နောက်တော့ message ပို့အော်တော့အဲ့မှာမင်းဆက်နေမွေးစားမိမိကိုအဖွဲရပါတော့ညီမတို့ dinner တော့စကြမယ်ပေါ့အဲအဲ့မှာအဲ့ dinner စားမယ်ဆိုချင်းကြအောင်ချင်းနဲ့ချင်းပြီးွားတဲ့အချိန်မှာမအဲ့ dinner မစားခင်ရက်ပိုင်းအဲ့လိုမှာမှတော့မင်းဆက်ရောနှစ်ယောက်တည်းသူကတွေးချင်တယ်တွေးချင်တော့ညံဆင်ပြီးတော့တော့ lunch ကိုသူနဲ့နှစ်ယောက်တည်းစားရတော့ဟိုလူကြီးရဲ့နေက dinner နဲ့ lunch နဲ့ကိုတော့ရွေးကြရဲကွာလူကြီးကအဲ့ဆို lunch မစားတော့ dinner ပဲစားမယ်တော့ lunch ကိုလည်းအဲ့ဆိုငါတို့နှစ်ယောက်ပဲစားလိုက်မယ်ဆိုပြီးအဲ့မှာသူကအဲ့လိုမျိုးပေါ့အဲသူကဇလန်းစားပေါ့သူကလဲအဲ့ဒါကြောင့်အဲ့လိုဇလန်းစားရင်လည်းကိုကလည်းတည်ရဇလန်းစားမယ်ဒါမှမဟုတ်ကိုကလည်းသွားလိုက်တယ်ဘာဖြစ်ဖြစ်လေဘာဖြစ်မဟုတ်တူစားစားရပဲပေါ့နော်အဲ့လိုနှစ်ယောက်ဆိုတော့အဲ့မှာဟိုစကားရပါပြောပြကြပါတော့ तू อ่ะအဲ့မှာစပြီးတော့စပြီးတော့ तू စလိုက်တယ်ပေါ့နော်စလိုက်တဲ့အချိန်ကလေး तू อ่ะအရန်ပွန့်ပွန့်လေးလေးပြောတတ်တယ်ပေါ့နော်အဲ तू อ่ะပေါ့နော်ဟို relationship နဲ့ပတ်သက်ရင် तू อ่ะလိုမျိုးဟို तू ကိုကစားမအောင် तू မလိုလားဘူးပေါ့နော်ဟို तू ကလည်းအဲ तू ကလည်း long term ကိုပဲ तू သွားချင်တယ်ပေါ့နော်အဲ तू အဲ့လိုမျိုးပွန့်ပွန့်လေးမစက်နေကိုပြောရဲပေါ့ပြောရမယ်ဆိုရင်ဟိုကွာအပျော်အဲ့လို date ကြည့်မယ်ဟို date အပျော် date ကြည့်နိုင်ဘာတွေမဟုတ်ဘူးပေါ့နော် तू ကတော့ဟိုဒါတော့ date ထိန်ထိန်မှာလူတောင်းတောင်းတောင်းတိပင်မယ်ဒါပေမဲ့ तू ကတော့တခုခုကိုစဉ်းစားရင် तू ကတော့ long term ကိုပဲကြည့်ပြီးတော့ तू စဉ်းစားချင်တယ်ဆိုပြီးတော့မစက်နေကိုပြောရဲကွာအဲ့နောက်တစ်ခုက तू ဘာမေးလဲဆိုတော့ तू အရင်တော့ချစ်ဖို့ကောင်းတယ်အဲ့ချိန်မှာမစက်နေနည်းနည်းကြွေသွားတာပေါ့နော်เนี่ยไอ้เซเลบริตี้ဆိုတော့ပေါ့เนาะနင်းရဲ့ lifestyle နဲ့ငါ့ရဲ့ lifestyle အားရဲ့အဲ့လိုသူ့မှာမဟုတ်သူကလည်းတာမန်လူပဲပေါ့เนาะအဲ့လိုမျိုးဆိုတော့နင်းငါနင်းထက်ဆိုင်ပေါ့เนาะအဲ့လိုမျိုးဟိုဟိုယောက်ျားတယောက်အနေနဲ့ဟိုကမဖြစ်မှာအဲ့လိုမျိုး तू စိုးရိမ်နေပေါ့เนาะအဲ့လိုမျိုးဆိုရင်ねအဲ့လိုနင်းယောက်ျားလေးတယောက်စီအားရဲ့ဘယ်အရာညှော်လင့်လဲဆိုတော့မဆက်ရလာမိရဲ့အဲ့လိုမျိုးကိုယ်နဲ့စပြီးတော့စတိတ်ကစားပဲရှိသေးတဲ့အချိန်မှာ तू ကဒီဟာကိုပုံမှန်လင်းနေပေါ့เนาะဟိုမိဆက်နင်းညှော်လင့်ထားယောက်ျားတယောက်စီအားညှော်လင့်ထားတဲ့ဟာတွေโอ้กะบาริเลยป่ะเนาะเต็มล่ะยังชั้นตามาล่ะแล้วไม่รู้เลย तू อ่ะตามันหลูเว้ยป่ะเนี่ย तू ไอ้หลูပြောจินน่ะป่ะเนาะไอ้เฉยมาไอ้เฉยมากูอ่ะตบอจ๋าว่ะป่ะเนาะ तू เนี่ยดิป่วนลินเนี่ยหาดิ तू ပြောได้สกายป่ะเนาะ तू อ่ะหลูจี้หลูกองสั่นเลยป่ะเนาะฮะแต่ तू ต้วยท่าได้หาดิป่ะเนาะ तू ไอ้หลูမျိုး तू ซู้เหยิ่งเลยป่ะเออป่ะเนาะงาได้นิ่งโอ้ได้ยังตบอจ๋าได้ดาใบแม้ได้งาได้นิ่งโอ้ได้ရှေ့ဆက်ပြီးတော့ပေါ့ approach လုပ်ဖို့ပေါ့နော်အဲ့လိုမျိုးနင်းဘက်ကပေါ့သူကမစ္စနီကိုဆက်လိုက်ရမလားဆက်မလိုက်ရဘူးလားဆိုတော့မစ္စနီကိုပြောပေါ့တိလားအဲ့လိုပုံစံမျိုးကွာ approach လုပ်ဖို့ပေါ့အဆင်ပြေနင်းဘက်ကအဆင်ပြေရတယ်ဗာနင်းကဘာတွေကိုမျှော်လင့်နေပေါ့ယောက်ျားလေးတယောက်ဆိုသူတို့ပုံမှန်လင်းနေရချင်ပါမစ္စနီကအဲ့ချိန်မှာအရန်သဘောကျသွားပြီးရပါတယ်ဆက်ပြီး approach လုပ်ပါရေးရဟုတ်တယ်အဲ့လိုပဲဖွင့်ပေးလိုက်ရအဲ့ချိန်ကျတော့မှအဲ့လိုမျိုးတောင်ရစကားပြောတယ်အဲအဲ့လို attention တော့အရင်ပေးရဟိုသူကအဲ့လိုမျိုး attention ပေးရအများရန်စကားပြောတယ်ဘာမဆိုပြောလို့ရတယ်အဲ့လိုမျိုးလုံးဝတငယ်ချင်းလိုမျိုးလည်းဖြစ်သွားပါဘောနော်အဲ့ရနေစပြီးတော့အဲ့လိုရေးစားဖြစ်သွားပါဟိဟာ
မင်းစနေအမှန်တိုင်းပြောရအောင်နော်မင်းစနေကိုကန့်ကြမာနေရေးဆက်ကိုပေါ့နော်မင်းစနေအခုချိန်မှာအရင်ယုံပါပေါ့နော်ငငယ်တော့ရောကြားဆိုတာတင်မလားငါယူမငါရမှာပဲအလကားပေါ်တည်ရမလားအဲ့လိုမျိုးဟိုယူနေရမှာမယူရမရဘူးပေါ့နော်တည်ရမလားဖူးစာရပါလေဆိုတာပေါ့တကယ်တော့လူကလောက်တာပေါ့အဲ့လိုမျိုးငငယ်ဟုံးငငယ်တော့အဲ့လိုအရန်တူရပေါ့နော်ကွာရပ်ပါဖြစ်တာလည်းပါမထင်ねအဲ့လိုမျိုးနည်းနည်းအဲ့လိုလူငယ်ဘက်ကိုနည်းနည်းတချို့အရာရောမဆိုင်တူရရအဲ့လိုနည်းနည်းအဆုံးရောက်တယ်ပေါ့နော်ဒါပေမဲ့သူနဲ့တူရချိန်မှာဟိုရေဆက်တို့ဖူးစာတို့တကယ်လည်းယုံလာတယ်ပေါ့နော်ရင်းလို့လာဘယ်လိုလဲဆိုတော့မင်းစနေနဲ့သူနဲ့ကအဲ့လိုပဲရေးစားဖြစ်သွားပြီးတော့အကြောင်းမျိုးမျိုးကြောင့်ပေါ့နော်6လလောက်ကခွဲလိုက်ရခွေးလိုက်ရဲဆိုတာဟို तू ကလည်းဟိုကိုကလည်းသွားလို့မရ तू ကလည်းပြန်လာလို့မရအဲ့အချိန်တော်တွင်းမှာပေါ့နော်ဟို long distance တခုဖြစ်သွားလိုက်တယ်ပေါ့နော်ဖြစ်သွားတဲ့အချိန်မှာဟိုကိုကလည်းအချိန်မှာအရင်စိတ်ဆင်းရဲနေတဲ့အချိန်ကိုစိတ်အရင်ပင်ပန်းနေရတဲ့အချိန်ပေါ့နော်စိတ်ရှည်ရှုပ်ထွေးပြီးအရင်ပင်ပန်းနေရတဲ့အချိန်ဖြစ်နေ तू ကလည်းကိုစိတ်ပူရဲပေါ့နော်အဲ့အချိန်မှာမစရုံညောင်အရင်အဲ့လိုမျိုးခလီးဆန်တာပဲလား my US ဆန်တာပဲလားမသိအဲ့ဒါဆိုရင်နောက်တစ်ခေါက်ပြန်တွေ့ရတယ်နိုင်ငံနဲ့ဘယ်မှမခွဲတော့နိုင်ငံရှူမဲဆိုပြီးတော့ तू ကအဲ့လိုမျိုးပြောတော့ကိုကလည်းအေးပြီးတော့ဆိုပြီးတော့အဲ့လိုမျိုးနဲ့သူလည်းပြန်ရောက်လာတော့အဲ့ဒါနဲ့မဆက်နေဘူးသူပြန်ရောက်နှစ်လလောက်လဲကြာ propose ဆုပ်ပြီးတော့အဲ့နဲ့ကဲယူမယ်ဆိုပြီးချပလိုက်ပေါ့အဲ့လိုမျိုးပေါ့နော်အရင်ထူးဆန်းတာပဲအဲ့ချိန်မှာလည်းသူ့ကိုအရင်ယူချင်တာမှမဟုတ်ဘူးသူနဲ့လို့အရင်မခွဲဘဲနဲ့နေချင်တယ်ကွာအဲ့လိုမျိုးမခွဲနိုင်တာနဲ့ဘာ plan မှမဆက်နေလို့မှမရှိဘူးဟောငါတို့ယူသွားရင်ဗမာနေမယ်ဘာလုပ်ကြမယ်အဲ့လိုမျိုးတွေမရှိဘူးငါတို့ညမီးစားအောင်ချစ်တယ်ယူယူလိုက်ကြမယ်ပေါ့နော်အဲ့လိုမျိုးနှစ်ယောက်ကနိုင်ငံသားလည်းမတူဘူးပေါ့နော်မတူဘူးဆိုတော့တငယ်ချင်းတွေအကုန်လုံးကအရန်အော်ပါအချို့တငယ်ချင်းတွေဆိုရင်တိအောင်မတိဘူးမိစန်နေနဲ့သူနဲ့ကြိုက်နေတယ်ဆိုတာပေါ့ဘယ်သူကြီးလဲဘယ်ဟာလဲအဲ့လိုမျိုးတငယ်ချင်းတွေကဟာမိစန်နေနေယူနေပြီလားနေအဲ့လိုမျိုးမလုပ်သင့်ဘူးပေါ့အတငယ်ချင်းတွေ main ခလေးတငယ်ချင်းသူတို့ကစိတ်တွေပူပြီးတော့လေတိလားနေမလုပ်နဲ့နေမလုပ်လို့မလုပ်ရတာလေအဲ့လိုမျိုးဝိုင်းတကြအကုန်လုံးကတင်မလိုက်လုံးဝအဲ့လိုမျိုးအချိန်မှာအကုန်လုံးက shock ရပါပေါ့နော်ကိုတိုင်းလဲလို့ shock ရတယ်လက်မှတ်ထိုးတဲ့နေအမတိုင်ညအထီအောင်မှာငါကလုံးနေရဟာရမှန်နေလားမှားနေလားကိုကိုမသိဘူးဒါပေမဲ့အဲ့ချိန်မှာသူ့ကိုယုံကြည်ရဲ့စိတ်တစ်ခုကိုတကယ်တော်တော်ကန်ကောင်းနေကဲဒီလောက်လောက်လေးနဲ့အမှန်တိုင်းပြောရတော့လေအပြင်မှာတော့မယူသင့်ဘူးလို့ထင်တယ်ပေါ့နော်မဆိုင်ထင်တာပဲဒါပေမဲ့ကိုကလည်းအဲ့ချိန်မှာဘလို့စိတ်ဖြစ်သွားလဲတော့မသိဘူးအဲ့လိုမျိုးယူမဲဆိုပြောလို့မျိုးယူမိဟာ Baby I feel like home never maybe I say a change count to so to the third ဉာဏ်ကိုစစရဥစားပေးရမင်းစင်တို့ဒီထုံးလန်းဒလေးကိုလည်းသူနားလေပြောနှစ်ယောက်လုံးကဟိုဗုဒ္ဓဘာသာပေါ့နော်နိုင်ငံသားမတူမှမင်းစင်တို့ကဘာသာတူတယ်ဆိုတော့ပေါ့နော်အဲ့လိုခက်ဆင်ဆင်တူတယ်ပေါ့ပြီးတော့ Asian လည်းဖြစ်နေရောပေါ့နော်ဒီ culture ရတော်တော်များများခက်ဆင်ဆင်တူနေပြီးမြန်မာနိုင်ငံမှာနေရလဲအရင်ကြာပြီဆိုတော့သူတော်တော်များတိရလူကြီးတွေကိုလည်းသူရိုတရကောင်မှန်းလဲတိရနောက်ပြောလို့မျိုးဆိုလူကြီးတွေနဲ့အရင်တဲ့အခုဆိုရင်အဖေမိအားစားလို့သူ့ဘက်ကပဲကိုဘက်ကတော့မရှိရောပေါ့အဲ့လိုမျိုးဖြစ်ကတော့သူကမလေးရှားနိုင်ငံသားအတရုတ်လူမျိုးဗုဒ္ဓဘာသာပေါ့ဘလို့ခေါ်ကြတယ်ပြန်တယ်ဟောသူအရင်ကြီးอ่ะသူကလည်း baby လို့ခေါ်မြန်ဆန်နေရသူ baby လို့ခေါ်နှစ်ယောက်လုံးက baby ပဲပြီးပါအဲ့လိုမျိုးဟိုယောက်ျားရဲ့မိန်းမရဲ့ကြောင့်လည်းအဲ့လိုမခေါ်အဲ့လိုပဲရှက်တယ်အဲ့လိုခေါ်อ่ะအဲ့လိုမျိုးအမြန်ဆန်နေတငယ်ချင်းကြားရဲ့မမငါယောက်ျားငါယောက်ျားအဲ့လိုကမပြောတတ်ဘူးကွာသိလားငါ baby ငါ baby ဒါပဲငါ baby လို့သူ့နာမည်ကိုအဲ့လိုမျိုးပဲအဲ့လိုမျိုးယောက်ျားတော့မိမတော့ခေါ်နည်းနည်းရှက်သေးရဲ့အခုချိန်မှာဟုတ်ဒီပေါ်ကိုကအဲ့တော့ဘယ်နံဘလောက်တက်နှစ်ကျော်ပေါ့ဟုတ်ဟိုဖြစ်နိုင်ကောင်ကိုကဟိုဒီမှာပဲနေခြင်းတယ်တချင်းနဲ့ဆက်ဆိုခြင်းတရားဟုတ်ဒါပေမဲ့လည်းကဲရေးပေါ့နော်သူ့အလုပ်ကြောင့်ပဲဖြစ်ဖြစ် तू ကတော့မိဆက်နေရ main အနေနဲ့သူ့သဘောထားထားပဲသူ့အလုပ်ကြောင့်ပဲဖြစ်ဖြစ်တချင်းချင်းမှာဟို तू မိဘကိုမိဘလည်းရှိရော तू မိဘစီမှာပဲ तू ပြန်နေခြင်းတာဖြစ်ပြီအဲ့လိုမျိုးကြာရင်တော့မိဆက်နေလို့ညှိပြောတော့အဲ့လိုလိုက်နေလို့ရပါတယ်အဲ့လိုဘယ်နိုင်ငံမှာမဆိုးပေါ့နော်ဘာပဲဖြစ်အလုပ်လေးတစ်ခုခုလုံးတက်အောင်လို့မိဆက်နေအခုဆိုလဲအဲ့လိုကြောင်းနေတက်နေရတယ်လည်းရှိရဲနောက်ပြီးတော့အဲ့လိုအလုပ်ကို experience ယူနေရတယ်လည်းအခုရှိရပါတော့နာကဘာမှမသိသေးရောလေဘာလာလာအဆင်ပြေအောင်တော့မစ္စတာရင်းဆိုင်ကြမယ်လို့ရောအခုလောလောဆယ်ရောစဉ်းစားထားပါတယ်